You will be light of the world. You are the light of the world. So screen sharing down lai ya da no a lo guna rong a ba phit le so ro di zion down thai ma ba shi le so ro a lwe swe me so yin di ma ain ni ne no a sao on ni ne ba shi le so ro jerusalem no jerusalem myo yi shi da mai ai jerusalem myo ha ko thai ma ba lou khan ya le so le kha ja phaya thakin tani ya pyin da di phaya thakin dai ngan no phit de no jerusalem jeremy khan ji a taw nge 18 ma pyo tha a ko phaya thakin ye palin Machida Mahobu, D. Elena, Samada, Eleni Damileo, Swedenapide,
ဒီမှာအလင်းကတော့ရှိနေတယ်ဒါပေမဲ့အဲ့အလင်းဟာဖုံးကွယ်ခြင်းခံရတယ်။ဘာနဲ့ဖုံးကွယ်ခြင်းခံရလဲဆိုတော့တောင်းစလားဆိုတဲ့အရာနဲ့ကျမတို့ကဖုံးကွယ်ခြင်းခံရတယ်။မာကုခန်းကြီးလေးအငယ်၁၉ကနေ၂၂ကိုဖတ်မယ်ဆိုရင်အားလုံးသိပြီးသားအကြောင်းအရာဖြစ်တယ်။ तू ကတော့မြေ၄မျိုးမှာမြေ၄မျိုးမှာတတရမြေကိုပြောစင်တာဖြစ်တယ်နော်။နှုတ်ကပတ်တော်ဟာတဲ့ကောင်းသောမြေမှာတော့ဘာဖြစ်သွားတာလဲ။နော်အသက်ဆိုရင်နှုတ်ကပတ်တော်ဟာကောင်းသောမြေမှာတော့ဘာဖြစ်သွားတာလဲမျိုးစေ့ကျတယ်အပင်ဘာဖြစ်လဲအပင်ပေါက်တယ်ဒါပေမဲ့ဘာဖြစ်လဲဆိုတဲ့ခါကျတော့စူးပင်နေရာသူ့ကိုနှိပ်စက်တဲ့အခါမှာနှုတ်ကပတ်တော်ကဘာမဖြစ်ဘူးလဲဆိုတော့ဒီအသက်ဟာမကြီးထွားနိုင်ဘူးနော်မကြီးထွားနိုင်ပြီးတော့စူးပင်တွေသူ့ကိုဖုံးလွှမ်းထားတဲ့အခါမှာမကြီးထွားနိုင်ဘူးမကြီးထွားနိုင်တဲ့အတွက်ကြောင့်ဘာလဲမဖြစ်နိုင်ဘူးလဲဆိုတော့အသီးလဲမတီးနိုင်ဘူးအဲ့တော့ပြဿနာကကျမတို့မှာအသက်မရှိတာမဟုတ်ဘူးမျိုးစေ့မရှိတာမဟုတ်ဘူးကျမတို့မှာအလင်းမရှိတာမဟုတ်ဘူးကျမတို့ဒီအလင်းမဖြစ်တာမဟုတ်ဘူးဒါပေမဲ့အဲ့ဒီအလင်းဟာဖုံးကွယ်ခြင်းခံရတဲ့ခါကျတော့အခုလောလောဆယ်ဖြစ်နေတဲ့မှောင်မိုက်เนาะအခုကျမတို့ဒီခက်ကတကယ်တော့ဘာပဲလဲဆိုတဲ့ခါကျတော့မှောင်မိုက်ဖြစ်နေတာအဲ့ဒီမှောင်မိုက်အနေ့အချိန်မှာဘာဖြစ်လို့မှောင်မိုက်လို့ပြောရတာလဲဆိုတော့နေ့အချိန်မှာဆိုရင်ယေရုရှလင်မြို့ကိုကျမတို့ကရှာစရာမလိုဘူးယေရုရှလင်မြို့ကထင်းထင်းကြီးပေါ်နေမှာဖြစ်တယ်ဒါပေမဲ့ညအချိန်ဝိညာဉ်ရေးရမှာညအချိန်ဖြစ်နေတဲ့ခါကျတော့ယေရုရှလင်မြို့ကဘာဖြစ်နေလဲဆိုတော့ဖုံးကွယ်ခြင်းဖွက်ထားခြင်းကိုခံရတယ်အဲ့တော့ညကိုမြင်နိုင်လဲဆိုတော့ယေရုရှလင်မြို့ကိုမြင်နိုင်မှာဖြစ်တယ်ဆိုတော့ကျမတို့မှာဒီမှာတောင်းစလားဆိုတဲ့အရာရယ်နောက်တစ်ခုဒီမှာစူးပင်ဆိုတဲ့အရာရယ်နော်တောင်းစလားဆိုတဲ့အရာနဲ့စူးပင်ဆိုတဲ့အရာကကျမအဘယ်အရာကိုဆိုလို့လဲဆိုတော့မဿဲခန်းကြီးလေးအငယ်14မဿဲခန်း sorry မာကုခန်းကြီးလေးအငယ်19ကနေ22မှာပဲဘာဆက်ပြောလဲဆိုတော့လော်ကီဘောက်ဒီစူးပင်เนี่ยဘာကိုဆိုလို့လဲဆိုတော့လော်ကီအမှုနိုင်ဆိုရင်ခြင်းတဲ့နောက်ဒုတိယတစ်ခုကစီးစိမ်ချမ်းသာရဲ့လှည့်စားခြင်းနောက်တစ်ခုကကျွင်းသောအရာကိုတက်မဲ့ခြင်းအဲ့ဒီသုံးခုကြောင့်เนาะလော်ကီအမှုမှာကျမတို့ကစိုးရိမ်နေပြီးတော့စီးစိမ်ချမ်းသာရဲ့လှည့်စားခြင်းကိုအဲ့ဒီစူးပင်ဒါမှမဟုတ်နောက်တနည်းပြောမယ်ဆိုရင်အဲ့ဒီတောင်းစလားနဲ့ကျမတို့ကဖုံးအုပ်ခြင်းခံရတော့ကျမတို့ကကြီးထွားခြင်းလည်းမရှိဘူးအသီးလည်းမသီးဘူးเนาะအလင်းရှိနေပေမဲ့အဲ့ဒီအလင်းကိုဖုံးအုပ်ခြင်းခံရတော့အလင်းကအပြင်းရှင်မျိုးကိုမမြင်နိုင်ဘူးအဲ့တော့ပြဿနာကကျမတို့ဒီစီးစိမ်ဥစ္စာရဲ့လှည့်စားခြင်းเนาะကျွင်းသောအရာကိုတက်မဲ့ခြင်းအဲ့ဒီအရာတွေကိုကျမတို့ကဖယ်လိုက်မယ်ဆိုရင်တော့ကျမတို့ရဲ့တောင်းဆလားဟာကျမတို့ဒီများများဖယ်လေကျမတို့ရဲ့တောင်းဆလားမှာဘာလေးတွေရှိလာမလဲဆိုတဲ့အခါကျတော့အပေါက်ကလေးရှိလာမယ်ကျမဒီဟာကိုဖြတ်လို့မရဘူးဖြတ်ရင်ဒီဒီဟာတစ်ခုလုံးပြတ်သွားမှာဖြစ်တဲ့ကြောင့်အပေါက်ကိုကျွန်မဒီဟာနဲ့ပဲဒီအဝါရောင်လေးနဲ့ပဲဒါကတောင်းဆလားခြင်းเนาะစီးစိမ်ဥစ္စာရဲ့လှည့်စားခြင်းเนาะအခြားเนาะကျွင်းသောအရာတွေကိုတတ်မှတ်ခြင်းဆိုတဲ့အရာမှာပါဖြစ်လာမလဲဆိုတဲ့အခါကျတော့တောင်းစလားမှာအပေါက်ကလေးဖြစ်လာမယ်အပေါက်ကလေးများလာလေးလေးအလင်းတွေဘာဖြစ်လဲဆိုတော့ပြင်ကိုထောက်လာမှာဖြစ်တယ်အလင်းအပြင်ကိုဘုရားသခင်ရှာခိုင်းတော့နိုင်ငံတော်ကိုနိုင်ငံတော်ကိုကျမတို့မြင်ရမှာဖြစ်တယ်เนาะဆိုတော့လော်ကီအမှုနိုင်ဆိုရင်ဒင်းလို့ပြောတဲ့အခါမှာကျမရဲ့เนาะကျမတကယ်ကြုံတွေ့ရတဲ့အညာကိုတာတက်တည်ခံရမယ်ဆိုရင်ပေါ့เนาะဒီမှုဟာဆိုရင်လေလူတိုင်းထဲမှာเนาะညာတော့အဖြစ်เนาะလူတော်များများလော်ကီအမှုမှာဆိုရင်လေအဲ့ဒီမှာကျမလည်းတယောက်အပါအဝင်ဖြစ်တယ်ပေါ့เนาะဆိုတဲ့အခါကျတော့ခင်မွန်းနေရတင်မွန်းကျွဲခါကျတော့ဝင်ဝင်မရှိရလဲတနည်းကြော်ပြီးเนาะတနည်းကြော်တဲ့အခါမှာကျွန်တော်တို့ဘာဖြစ်လာလဲဆိုတော့လော်ကီအမှုမှာဆိုရင်အဲ့လိုဆိုရင်တဲ့အခါမှာဘာတစ်ခုတွေးလိုက်ရလဲဆိုတဲ့အခါကျတော့ဥပမာအိမ်ကျမရဲ့အိမ်မှာကုန်သားဈေးဟာတစ်လကို5သိန်းရှိတယ်ဆိုပါရယ်ကျမလက်ထဲမှာ3သိန်းရှိရင်ကျမက2သိန်းအတွက်ဆိုရင်လေကျမလက်ထဲမှာ3သိန်းရှိရင်ကျမကမရှိတဲ့4သိန်းအတွက်ကျမဆိုရင်လေဒါမဲ့ဘာဘာမှမရှိအောင်ဖျားလုပ်လိုက်တဲ့အခါမှာဒါနဲ့ပြောရမလဲဆိုရင်လက်ထဲမှာနည်းနည်းရှိရယ်เนาะကျမတို့မှာ
เนาะไหนเนี่ยอสวนเนเน่ရှိရယ်ဆိုရင်ကျမတို့ကဘာလုပ်ချင်လဲဆိုတော့ယုံလဲယုံချင်တယ်ခုံလဲခုံချင်တယ်ဒါပေမဲ့ဖះကကျမတို့ကိုမခုံနိုင်ဟိုတန်းတေးပလိုက်တယ်เนาะအဲ့လိုမျိုးဆိုရင်ကျမတို့ကလုံးလုံးမခုံနိုင်မှာမယ်ကျမတို့ကရွေးချယ်စရာဘာမှရှိတော့ဘူးလဲဆိုတော့ယုံယုံမတပါမရှိတော့ဘူးပေါ့เนาะအဲ့လိုမျိုးဖះကเนาะဖះကလုံးလိုက်တဲ့အခါမှာအရင်လုံး ว่าเราล็อกอินหมู่มาจ้ะมาเบดุซ่ายามเลยเบดุเวียมเลยเบดุเนี่ยมเลยสุดไอ้อย่างนี้ก็ซวยเนาะดีงวยย่าแม่เนาะงวยย่าแม่แลนนี่อารมณ์ของพยาก็เป็ดเนาะขึ้นม้วนเนี่ยชื่อนี่แหละดีตะเต็มหมดอันนี้ตอนหน้าท้ายคราวนี้งวยไม่ရှိอยู่โกซาเต็นเนี่ยคามาแหละอินเทอร์เน็ตดีก็เป็ดเนาะอินเทอร์เน็ตย่าเนี่ย ใส่มามุย่าเนี่ยแล้วกูมาส่วนจะมาซูมวนลงอเส้นไม่เปียวอ๋อเนาะสรเอาซาเลยจะมาเต็มหัวอเส้นไม่เปียวสรจะมาเนี่ยวนๆยาบอกดิอารมณ์พยาบาลไปไล่ดิไปไล่ได้ก็ซ้อยเองเจ๋งอ่ะดําซ้อยเองก็เปล่าสรโกอ่ะอ่ะคงไหนคงจินเลยอ่ะだแม้ลูกคงไหนหมดอขึ้นกูพยาก็ เออจม้าโกพยาก็อสวนอสไม่ตั้วสิอสวนอสไม่ตั้วสิไอ้คำว่าจม้าดิพยาโกลงลงโกซ่ายงอ่ะล้วยเองจะอย่าจม้าไม่แจ้งไหนหนอบ่เนาะสรแล้วตะคู่ตะเตไขอ่ะเองจม้าก็รอโควิดไม่ผิดไหลปูบ่เนาะไม่ผิดปูจม้าเนี่ยอ묘ตาก็รอผิดไม่ผิดจม้าไม่ติดอูไม่ติดอูบ่รู้เลยสรตัวก็รอเสร็จเลยจ่อๆพยาเลยสักคนเนี่ยเราจะมาดูทุๆทางๆทุๆทางๆขึ้นไหนเนี่ยบ่รู้โควิดผิดไม่ผิดจม้าไม่ติดปูหลุเปียว เลยสรจมารุมาเดสก์เวลเวอร์ประสานไม่ရှိเกวจมารุมาออกซิมีเดอร์เวลเวอร์ประสานไม่ရှိเกวจมารุมาตะคุกคุกพี่ชูโบออกซิเจนเวลเวอร์เลยจมารุมาประสานไม่ရှိเกวถ้าบิเมไอ้อย่างนี้ไม่ရှိได้คําจมารุก็พยาโหออคอยงอ่ะล้วยหินบามาจมารุดิจมารุดิไม่จำหน่ายงูป่ะเนาะสรล็อกอีอมุซ้อยเองเนี่ยอารมณ์ตัวอะไรอ่ะพยาพยาก็ไปจม้ารู้เนี่ยเอาที่ผิดๆเนาะพยาก็ไปจม้ารู้เนี่ยเสียว่าผิดๆสุดเนี่ยคาจาเอ้หลอမျိုးเนาะพยาเนาะพยาก็ไปลงๆบาติแล้วสุดไอ้คาจาแผ่ด้วยไล่มาอ้าโกเสียบามาไม่ရှိไอ้คาว่าจม้าบาบาเอ้มาตี้จ่มคันษาไล่อ่ะเลยสรพยาทခင်ต่างวินอยู่เลยสรไอ้อย่างจม้าไอ้อัตตามาตี้จ่ม ခံစားလိုက်ရတယ်เนาะပြုတ်ုံခံစားလိုက်ရတဲ့အခါမှာအခုဖျားတောင်းဝင်ယူတာကိုတွေ့ုံခံစားရတဲ့အတွက်ကြောင့်နောက်မှလည်းကျမဘာမှဖြစ်တော့ဘူးလဲဆိုတော့လောကီအမှုမှာစိုးရိမ်ခြင်းမရှိဘူးအတွက်အဲကျမအလူခွန်အားယူတယ်เนาะခွန်အားယူတယ်နောက်ပြည့်ခါကျတော့ဒီစန်းစာဖတ်တဲ့အခါမှာเนาะတဖြည်းဖြည်းနဲ့ဖျားကဘာတွေကိုပြင်ပြလာလဲဆိုတဲ့ခါကျတော့เนาะအီထရီလာရှင်မင်းရင်နေယူရာရှင်မင်းရင်နေကဘာမှားရင်
ဆိုတာကဘာလဲဆိုတော့တာသမီးကိုလုံးလုံးတောင်းဝင်ရှုတာဖြစ်တယ်ဆိုတော့ဇမားတို့ကိုတာဝင်ယူရဲ့အရာကထာဝရဘုရားဖျားမယ်အစားဇမားတို့ဒီဘာဇမားတို့ဒီဘာကိုဘာကိုရွေးချယ်လိုက်တာလဲဆိုတော့အလောကြီးအရာတွေဖြစ်တဲ့အဲဒီစီစဉ်ဥစ္စာကိုတက်မဲ့ခြင်းဟာဇမားတို့ဒီဘာကိုစောက်လိုက်တာပဲလဲဆိုတဲ့အခါကျတော့ထာဝရဘုရားရဲ့ကုန်းတော်ပေါ်မှာဇမားဒီဘာလာဖျားမယ် အာရှရာဘင်ကိုကျွန်မဆောက်ကျွန်မနေရာပေးလိုက်တာဖြစ်တယ်ပေါ့နော်အဲ့တော့အဲ့လိုနေရာပေးတိုင်းမှာသာရဘုရားရှိရာအမျက်ဒေါသကိုခံစားရခံရရတဲ့ဣတရီယာလူတွေအဲ့တော့ကျွန်မရဲ့အသက်တာမှာကျွန်မဘာဆင်ခြင်လဲဆိုတော့ now the time မှာပေါ့နော် now the time မှာသာရဘုရားစိတ်တော်ပြည့်ပြင်းနေတက်လာတိုင်းတက်လာတိုင်းမှာကြားတဲ့ခါကျတော့သူတို့ကဘာလုပ်လဲဆိုတဲ့ခါကျတော့အဲ့ဘာလာဖျားတွေအာရှရာနော်ပြင်းနေကိုခုတ်လဲတယ်ဘာလာဖျားတွေကိုဖျက်စီးတယ်နော်ဒီတရားသူကြီးမှာဖတ်ရင်လည်းနော်ကြီးတောင်ကဘာလုပ်လိုက်လဲဆိုတဲ့ခါကျတော့အဲ့ဘာအဲ့ဒီလုပ်ပြီးတော့ထင်းလုပ်ပြီးတော့အဲ့ထင်းနေပဲသူကသူ့ငယ်ကိုသာရဘုရားအတွက်ရစ်ပူဆော
oxygen ha jama no phaya ma hou bae ne oxygen ha jama ro ko attention si paw ya elo phaya ma hou bae ne no da ma ma hou yin phaya ma hou bae ne alou ha jama ro ko jwe mwe ni daw a ya a khin mwe ne ha jama ro ko jwe mwe ni daw a ya pyo chin la phaya de he tu ya jama ro ye ko kwe ya ani ne yu saung lai dai ma thara phaya a myet daw da a yan thwet de so aw sin chin mi de sin chin mi pyo phaya ga ba ko bae niya pe sei chin na le so ro ตู้โกเว้เมียเป้สิจินเน้สราโหเลยจม้าโกเยดีอภัตตันยะเรอตุ่ยจုံยาวอเนาะโกนอกกระบัดตอสินจินเอ๊ะคามาอะหลุคันษาคันษายะเนาะมาเต้ชะอองเงินณเส้นเนี่ยมาจ้าเรคาจ้าเราอาลองติบีลาจ้ําไมค์ผิดเดเนาะญัสสิกาอะเรโกเยซีมีผิดเดโทจ่องญัสสิจีเลนเนี่ยตะโกลงลิ้นเลยเป้ญัสสิเมชั่นเนี่ยตะโกลงไมค์เลยเน้สอจม้ารุหาจม้ารุดีแท้มาเนาะดีซีมีผิดเดดีซีมีโหจม้ารุดีเนาะซีมีเป้โห เซยเอามาเลยเนาะงาหยอกกะบาผิดท่าเลยสรอกซีนี้ผิดท่าเลยเนาะซีนี้ผิดท่าเลยบาอาไม่เป็นผิดอ่ะเบยอาเนี่ยผิดอ่ะเลยสรจมรเนี่ยเลุ่ส่งจินนี่ไม่เข้าป่าวเนาะน่ะมาเต็งงาโอเปลี่ยนแห่มาเลยสรเลยบาเปล่าเลยสรเลยคาจาตินุดีเนาะอีล็อกกะไอ้อลินผิดเดพี่รอดีดีตองไถ่มาเตเรမျိုးโหไม่กวยหน่ายมูตองซะลาออกมาอลินสรเอาพ้องอลินไม่ရှိဘူးเนาะไอ้ตัวไอ้น้าโหญิมุอะแจ อ่ะซีนี้ก็มาเต็มท้าเลยเนาะอ้าวจม้าอะเย็นน้องอ่ะส่วนจม้าจม้ายะท้าได้พยาโกจม้าไอ้ตัวไอ้น้าฤาโกบ่รู้ไปอ่ะมั้ยเนี่ยมายินจะได้ตัวฤาโกพยาโกไปอ่ะฤาเลยแล้วก็ตัวมาอะกูวินีอ่ะมันยินจะได้ตัวฤาตัวเราก็พยาก็ก้าวเลยสรว่าพยาโกโหลจนได้ ဖြစ်ပြီးတော့တည်စင်းတရားကလူတိုင်းကိုနှောက်နှောက်ရှက်တဲ့အခါမှာကျမအကြောက်ဆုံးကကိုယ်ကိုယ်တိုင်ကိုကိုမိသားစုเนาะကိုမိသားစုဒီကတော့မေတို့ညီမလေးတို့ဘောနောအကုန်လုံးကဖျားဖို့မရပဲနဲ့ဒီတော့ကျမမသိဘူးမသိဘူးဒါပေမဲ့ငါဖျားအောင်အရန်ပြေးစေတယ် ဒီနောက်ဘက်တော့ကျမရှားလိုက်တာဖြစ်တယ်ပေါ့နော်ဆွဲခါကြတော့ဘာလုပ်အောင်လဲဆိုတော့ကျမတို့အလင်းကျမတို့ကအကျိုးစားတာပွားထားတဲ့အခါမှာကျမတို့အလင်းကဘာဖြစ်နေလဲဆိုတော့ဖုံးခွက်ခြင်းခံရပြီးတော့ကျမတို့အလင်းကိုသွားမှာ sorry ပါလမ်းကပြန်ကြသွားလို့ဆွဲခါကြခုနကျမပြောဥစ္စာဝင်ငါလက်စရှိတယ်လို့ပေါ့နော်ကျမတို့ကနော် မဟုတ်ဘဲနဲ့เนาะအဲ့မှာတခုပြောတခုကျမတို့ဆင်ခြင်စရာရှိရမတဲခန်းကြီးငားမှာเนาะတင်တို့ရဲ့ကောင်းသောအကျင့်နေအဖျားသခင်ကိုချီးမွမ်းစရာအကြောင်းเนาะအချီးမွမ်းစရာအကြောင်းတုံးနီးသူတပါတို့ဒီတင်တို့ရဲ့ကောင်းသောအကျင့်ကိုမြည်ပြီးကောင်းရဲ့ဘုံလိုက်ရှိတော်မူသူတင်တို့အဖအိတ်ခုံတော်ကိုရေးပြီးစားရဲ့သူမောင်ကြီးပြန်ပြီးဝင်စီခြင်းအဲ့တော့ကျမတို့ရဲ့ကောင်းသောအကျင့်ကိုတဲ့သူတပါကမြင်ပြီး
tomorrow tea tari, gownai, loa misra, piaga, solura, mahope, neno, tomorrow a gowno at zinsura, mate, มาเสร็จจริงมั้ยสรเนาะตะเกลุจมารเนี่ยก้าวน้ออัจฉินอาภิเนาะตุตะบ้าสรมาเตะฉ่องมาจ้ะรอบาเปล่าเลยสรลูกอะญาญีหมูโกติละอัจฉินโหไม่เจ๊ยอูเนาะปีเยขาจ้ะรออ่าดีเนาะโกอโกอลุแจ้นลุเกสรเนี่ยโกเยหลุแจ้นอลุดานะปีเยขามาเลยเบเบ้แลลุเกอลุกูเนาะญาเบ้ละกะนี่ไม่ติสิเนาะไม่ติเนาะนอกปีเยขาจ้ะรอสุตองเนี่ยขามาเลยเนาะสุตองเนี่ยขามาเลยอะญาญีเนี่ยอะญาญีเนี่ยญามาไม่สุตองหยอด ก้าวน้ออัจฉริยะเลยจริงไห้ตุ๊ญาญีโมก้าวน้ออัจฉริยะโหเลยจริงเฮ้ยอภัยะบ่งหมู่ขึ้นช้าเนาะอภัยะกงดอโหชิมตุตะบ้าชิมหมู่ขึ้นมั้ยขึ้นมาไม่รู้ก้าวน้ออัจฉริยะโหเปียวก้าวน้ออัจฉริยะตุตะบ้าเนี่ยไม่ลงอย่างอูรู้เปลี่ยนเปียวเปลี่ยนเลยบ่เนาะสรุปแล้วขาจ้ะบาโหเปียวจริงเลยสรุปพยาธิกินเปียวจริงเนี่ยก้าว ตอนนั้นเจ้าสุดแล้วก็จมารู้โอ้ดีโจซ่าอาชุมอเปลี่ยนไม้สาจมารู้เลี้ยงยาเรื่องอย่างตุ้มยามีมูจมารู้แบบก็โจซ่าอาชุมยาเรื่องอย่างไม่เข้าใจเนาะอ่ะด้วยเนี่ยพิจิตรงานนี่ถั่วลาเรเนาะไม่เทียนช้าเรื่องอย่างงานนี่เนาะไม่เทียนช้าเรื่องอย่าง
ဟုတ်ကဲ့ဒါဆိုရင်ကျမတို့ရဲ့အကျိုးကိုခင်ရှားစွာပေးမယ်ကျမတို့ကကောင်းတာလုပ်ရင်တော့လေကျမ်းစာမှာဘာပြောထားလဲဆိုတော့အဲ့ဒီသူတွေကမိမိတို့ရဲ့အကျိုးကိုခံရမယ်ကျမတို့သူတစ်ပါးပေါ်မှာကောင်းရင်သူတစ်ပါးကလည်းကျမတို့ကိုပြန်ကောင်းမယ်ပေါ့နော်ဆိုတော့ကိုကောင်းတာလုပ်ရင်ကိုကောင်းတဲ့အကျိုးကိုခံစားရမယ်ဒါပေမဲ့မထင်ရှားတဲ့နေရာမှာရှိတဲ့ဒီကျမတို့ရဲ့ကောင်း เนี่ยเช่นนี้หาจ้าเลยขาจ้าเนาะไอ้ขาจ้าอ๋อไอ้อภกะจมารุโกเทียนช้าสว่าเปลี่ยนไปเนี่ยเจ้าเจนน่ะจมารุเนี่ยไม่เทียนช้าได้ไอ้เนี่ยญาณนี่ลาได้จมารุเนี่ยก้าวเจนตะเนี่ยเนี่ยจมารุเนี่ยเลนพิษเนี่ยจมารุเนี่ยอัตถะพิษเนี่ยหาจ้าเลยขาจ้าเนาะอภท่านจู่เทียนช้าสว่าเปลี่ยนยามมาဖြစ်တယ်เนาะมาเตะ6คลีกูน่ะร้องอ่ะเปลี่ยนเปลี่ยนไฉ่มั้ยส่วนเนาะญัศิเนาะญัศิหาเนาะ เออเอ๊ะจมารัวบาผิดเลยสรุปจมารัวนี่โหซีมี้โหพี่อ่ะมาผิดเนาะญัศิจีลินตะโกลงตะโกลงลิ้นเนี่ยอ้าวญัศิจีลินเนี่ยสรุปไอ้อย่างอ่ะบาผิดบาเปล่าจะน่ะเลยสรุป single จมารัวตะคู่เดียวก็ไปบาหลุดาเลยสรุปอายุสู้ไส้ตาเยรี่เนี่ยไอ้อะไรอ่ะบาผิดบาเลยสรุปสายเหยื่อด้วยสรุปทารพยาโหปิดไล่ไปได้ขาจ้ะรอเยมะลงเป็ดปิดเดเยด้วยนี่โหตู้ตาตะเนี่ยเพียงกู้เยลุ่ส่องเจ้าบาผิดเลยสรุปดุสัยผิดเดทารพยาโหสุ่ปิดชินเนี่ยมิมิเยจู้ซ้าอ้าทุ่งเจ้าบาผิดเลยสรุปดุสัยเนี่ยไม่รู้เนาะทารพยาโหปิดไล่ตาเลยดุสัยผิดเดทารพยาโหสุ่ปิดตาเลยดุสัยผิดไปแล้วเยมะลง เอาเป็ดเด็ดเยดวนนี่เนาะกูอะตั่วเนาะพยาตําแม่เดดุสัยผิดเลยป่ะเนาะแล้วจังหวะจมารุเนี่ยမျက်လုံးหาบาผิดไม่เลยสรุป single eye ပြရမယ်ทารพยาကိုပဲမျက်မှောက်ပြရမယ်จมารุဒီล็อกกี้ကိုบ่မလောအောင်လဲဆိုတော့ล็อกกี้အမှုတွေကိုจมารุမျက်မှောက်မပြရအောင်အဲ့ဒါကြောင့်မဖျားကဝစ်ဖို့လဲမစိုးရင်နဲ့เนาะစားဖို့လဲမစိုးရင်နဲ့နေဖို့လဲမစိုးရင်နဲ့လောကနဲ့ဆိုင်တဲ့အရာတွေจมารุကမစိုးရင်မင်းနဲ့ทารพยาကိုပဲจมารุကအချိန်တိုင်းမှာဘာလောအောင်လဲဆိုတော့မျက်မှောက်ပြနေရခါမှာจมารุရဲ့ focus ကတခုတည်းပဲ focus ကကြီးလင်းနေ focus ကတခုတည်းကိုပဲ focus လုပ်ပြီးတော့จมารุရဲ့ မျက်လုံး ဟာ single eye ဖြစ်မလဲဆိုတော့ကြည်လင်ပြီးတော့ကျမတို့ရဲ့တကူလုံးဟာလည်းဘာဖြစ်လာမှာလဲဆိုတော့လင်းလာခန့်ကြီးစက်ခွနဲ့အငယ်ခွနဲ့နဲ့ခွနဲ့နဲ့ရှစ်ထဲမှာလဲဟာအဲ့တော့ထာဝရဘုရားကိုကိုးစားတော်သူထာဝရဘုရားကိုမိမိကိုးစားရအကြောင်းဖြစ်စေတော်သူဒီကောင်းကြီးမင်္ဂလာကိုခံအပ်တော်သူဖြစ်၏ထို့သူကယေရှိတော်အယံ၌စိုက်၍မျက်နာမှာအမြင့်ပြသဖြင့်ပူတော်အရှင်ရောက်ကြောင်းကိုမသိအရွယ်မညှိုးနှွမ်မို
ABA Kazaro, Daniel Nene, Vesma, not Kudia, the Arono, or the Salem, at the other Sako Kumia Dor Salem. Saladia, the Sako Kumia Dor Salem, and yes, second in the session, my Panya, you, two yales, Kazaro, no, Salem, the IS Suja. นกบัดတော်ကိုစောင့်နိုင်မှာမိအကြောင်းယေရှုမာမိအစံအကြောင်းနဲ့အစံတော့ဤမျက်စိတော့ကိုဖွင့်တော်မူပါတဲ့ဆိုတော့ဓမ္မလည်းပါအကြောင်းအောင်နောက်ကဘတ်တော်ကိုစောင့်နိုင်တယ်เนาะတနည်းအားဖြင့်နောက်ကဘတ်တော်အတိုင်းနောက်ကဘတ်တော်စောင့်နေဆိုတာကနောက်ကဘတ်တော်ကိုလက်တွေ့ကျင့်သုံးတာဖြစ်တယ်เนาะယေရှုပြုပါတဲ့တရားတော်၌အံ့ဝဲနောက်ကဘတ်တော်ရဲ့မာမိအကြောင်းနဲ့ကျွန်တော်ရဲ့မျက်စိကို ဖွင့်ခြင်းခံရရင်ကျမတို့ဟာနှုတ်ကပတ်တော်တွေကိုကျမတို့ကစောင့်ရှောက်နိုင်သွားတယ်နှုတ်ကပတ်တော်မှာပြောနိုင်သွားတယ်เนาะတရားတော်၌အံ့ဩဖွယ်သောအရာတွေကိုကျမတို့ကအိုင်းရှောက်နိုင်တာလေကျမတို့ကြိုးစားအားထုတ်ရတဲ့ဒါနဲ့ဘာလို့မတက်ဆွမ်းနိုင်တာလဲခုနကျမတို့ရဲ့မျက်စိဟာစင်ကယ်အိုင်းမဖြစ်နေလို့ကျမတို့ဟာသာရဘုရားကိုပဲမျက်မှောက်ပြုတယ်သာရဘုရားကိုပဲကိုးစားတယ်เนาะသာရဘုရားကိုပဲအမိတ
ตรงเส้นเนี่ย6ตรงเส้นคงอนัตตะกูประมาณะไม่ปุเสจิงอ่ะอะจนเราเมษิกูอฉาตุล้วยรอหมู่บ่าเด้ตรงเส้นเนี่ย6ตรงเส้นคงอนัตตะกูประมาณะไม่ปุเสจิงอ่ะอะจนเราเมษิกูอฉาตุล้วยรอหมู่บ่าเนาะอนัตตะกูประมาณะไม่ปุเสจิงอ่ะอะจนเราเมษิกูอฉาตุล้วยรอหมู่บ่าเออจมารุเนี่ยเมษิอ่ะตะคาตะเลจ่ายโลกะเป็ดกูแห่ไล่เด้สุยจมารุอ่ะอนัตตะอะหยาอยู่จมารุบ่าเลิกตัวเลยสุรอซวยแล่นตัวเลยเนาะคุณน่ะตรงอ่ะซี้
ဟုတ်ကဲ့ပါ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 ဟု
ဒီကဲဒီကဲတမ်းမှာငွေရှိရဲ့ဒါနဲ့နော်ရင်ကိုဗစ်ကာလတိတ်ဥမာပေးလို့ရတယ်တချို့လက်စားခြင်းကိုတို့ခံရတယ်နော်တို့ငွေရှိရဲ့အရာခက်သိန်းကိုဖြည့်ရှင်းနိုင်မယ်ငွေရှိရင်ပြောပြောနေရမယ်ငွေရှိရင်ဘာမဆိုလုံနိုင်တယ်လို့နော်စီးစိမ်ကလက်စားထားပေးမယ်တကယ်တော့အဲ့ဒါဒီပါပဲလေဆိုတော့လက်စားမှုပဲဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်လို့ကျွန်တော်တို့ရဲ့မျက်စိကိုရယ်အနတ္တဘက်ကိုမလှ
ตัวเมสุยเจ้าเรียนเรียนลงหาบาปเจ้าตัวเมเลสุยข้าเจ้า เออจมารุเรียนเรียนลงหาอ่ะเรียนลงอ่ะเรียนลงอาพี่ปอนเนาะจมารุเรียนกูลงหาเนียนลามาพี่เด้จมารุเรียนกูลงเนียนลาล่ะนี่อ่ะจมารุที่พาวเลยเนี่ยเนียนลาไหนเนียนลาไหนมาเลยสุดเลยข้าจ้าเนาะเนียนลาไหนมาเลยสุดเลยข้าจ้าเนาะคุณน่ะเนาะคงเป็นจริงขยันเลยเนาะสิ่งเงี้ยสิ่งเงี้ยอย่างเย็บพี่นี่เลยเนาะไหนเงี้ยเนาะกูจมารุที่ จมารุเนี่ยจมารุเอโก้คะแนนมาอันเลี้ยงพี่จริงขยันยิ่งขยันตลอดบ่เนาะตอนนี้อ่ะพี่แล้วในใจมีอะไรหาเก้าอย่างเก้าตลอดจมารุดีพาพี่มาเลยสุดเนาะในเงี้ยเนาะกูตายวิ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 จมารุอ่ะอ่ะมีอะไรอ่ะมาพี่เจ๋งบ่เนาะเออคุณน่ะพี่ดูเอ็นดูเอ็นนะเนาะเอ็นดูเอ็นนะเรียนเงี้ยมูอัดเจ๋งเนาะจมารุหาสิมีกูบ่มาอันเลี้ยงหัวใจอ่ะเมื่อสุดเลยค่ะมาเอ็นดูเอ็นนะสุดเลยค่ะมาเนาะดิฟินส์ ก็พี่อัดลูสเปริชัลพี่เด็กเต้นเนาะเนาะจมารุเอ็นดูเอ็นอะไรเลยเอ็นจมารุเอ็นยังสี่ดีฮะเสียงก็ไอ้ตัวนี้เป็นทาร์ปอตายตัวนี้ด้วยคัดเต้นเนาะอย่างฮะจะยิ่งเยอะเลยยิ่งสวยสวยเกี่ยวกับอะไรอย่างฮะอารมณ์ดีเกี่ยวกับประตูเวประตูว่าเราหนีอะไรสวยข้าจ้าเนาะเฮียก็เราหนีอะเช็ดเดียวสวยจมารุข้าจ้าอะไรอ่ะไอ้ข้ารู้ก็ไม่รู้ยอมเลย เนาะมาตอนนี้ซะจะมาดูจริงยังไงล่ะมาเข้าหูไอ้ข้าเต้นเนาะอย่างหูแต่มีแต่ก้าก็พี่อ่ะข้าแบบพี่เลยสิเนาะจะมาดูข้าสาสิจันทร์เนาะแล้วพี่ข้าจะรอไอ้ยอมมาไปเรียนเลยสิพี่ล็อกก้าหาเลยเนาะเช็คแค่นี้นะเซ็นนะเซ็นนี่มาพี่ล็อกก้าหาในซ่าในเงี้ยลูลูไล่อะไรมาเข้าหูเลยสิเนาะจริงยังไงล็อกก้าจีเนาะยังไงล็อกก้าจีเนาะยังไงล็อกก้าจีสุดละก็พันเส้นกันล็อกก้าเนาะพันเส้นกันล็อกก้าอันนี้ซ่าในเงี้ยลูลูไล่ด่ามาเข
ไปไอ้ยาโกมาใส่ชาโลไม่อยากแล้วเพียงบาเพ็ดตัวมันเลยสรเอาประมาณนั้นมาพามาสารุกะเอามาแข่งสระไม่ใช่วะเนาะเพราะอะไรสรแล้วว่าอันนี้สาเลยเนาะปฏิเนี่ยเจ้าจะมาลูกแข่งสาเลยไอ้ไงอารมณ์ประตูว่าเพ็ดว่าเสียเลยสรเนาะพยาธิเขียนอารมณ์อันนี้สาในงานตัวยาอะไรกะเพ็ดเนาะดีล็อกก็หาอันนี้สาในงานตัวไล่สิดอมุดตัวตุยอารมณ์เราเจ้าหน้าดีล็อกก็อันนี้สาในงานไล่ไล่เนี่ยไอ้ล็อกก็ตัวในงานลงหายอย่าคู่ใจเอาแต่ยี่ตั
Along Bapile, then you didn't need to be or tomorrow the Along the Bapile, sir. Say it, not say it, wait an hour tomorrow the Bapile, sir. Kaya, chitin, having me any doka say, but do a laser, no? Yoma can, the Yoma can shimma, not shimma, do not up. They have been doing. No, Maru, I bought on the temple, both doka, come on, not a few die who, not the poor. Who not the boshi? So, but tomorrow, I see a doka caniara, little for Tommy Pondre. No, I bought Tony Bohale, pay a tame up for Tommy Lay, pay a young old Pjotin Alice or a house, no bad dog, sing it, no, Sabi or sing in a kama, you know, sing in a kama, Alma, Sabi Padioles or Ilogadi, Piat King, Taro eat for Tonsin a yak, alone down down your name. So, any yama, Tama sent in Tia, Piazza, Papin Dalis or Il. ลองกะหาพญาตาริปอทุเนี่ยอย่าโอ้เนาะอิมเมนต์ต้องตามหญ่อเล่นเลยสุดเลยญูติกูก็ပြောจินน่ะဖြစ်တယ်ພັນຊင်းແກ່ລောກဖြစ်တယ်เนาะພະຍາທິນພັນຊင်းຖ້າໄດ້ເຢຣູຊາເລມຍູຕິກູເນາະເອຍຸຊາເຢຣູຊາເລມຍູຕິຫາພະຍາຕາຣິປໍທົ່ວມາຢ່າງໂອມຍໍເລ່ນດາລະເນາະອາຕະນຍາພຽນອິດຣາລຸຍໍຣີກາຕູລະດຸກຂະຍောက်ແກ່ຄາມາຕູລະກູແກ່ຈင်ປີ້ລະດູກູເນາະອາມຍໍເລ່ນດາລະພະຍາຕາຣິປໍທົ່ວ
Jerusalem, Jerusalem, Mute, Gang, and then Nidhi, the Pasilis, or Nyolini. Tomorrow, the Porton Labio, two or three will address, no, two or two, tomorrow, Nizzi, a tata, a tashin, they have. A Jerusalem, Yoko, Mulin, Biro, no, a tashin. People address Jerusalem, Yoji, a Pasinilis, or Mulin. เนี่ยจ้าเราดิตึกกูซวยแล้งจินเนาะจ้าจ๋าပြောเลยเนาะเยรูซาเล็มမြို့အတွက်ဆုတောင်းတယ်မြို့အတွက်ဆုတောင်းရမယ်လို့ကျင်တယ်တကယ်တော့မဟုတ်ဘုရားပြောတယ်နေအရာလားအေးပေါ်ထွက်လက်တန့်တော့เยรูซาเล็มမြို့တေကူเนาะသူကကျမတို့ကိုမျှော်လင့်တယ်လို့ကျမတို့ကလည်းသူ့ကိုမျှော်လင့်ခြင်းနဲ့ညူခရစ်ယာန်เนาะမျှော်เยรูซาเล็มမြို့တေကျမတို့ကဘာပြောလဲဒုတိယတစ်ခုကကြားရခါကြတော့ကျမတို့ဘာကိုမျှော်ဒုတိယတစ်ခုကကြ
No, tomorrow got a good law say when you are my power can say, let's tomorrow the Pablo Johnny up. Pablo Erao can say, let's a piano tomorrow. Genuine, what could be the cool puzzle? เราก็รู้ว่าจะมาว่าจะคู่จะคู่ไปด้วยกันช่วยขาจ้าหรอดีเยเรมีท่านนี้เนาะเยเรมีท่านนี้เนี่ยแสดงว่าเนี่ยสักทีเราก็หนีท่านอะไรเดียวเข้ามาสว่าดีจอมมาท่านนี้เช่นเนี่ยเยเรมีว่าจะมาผู้ใบที่เป็นตัวว่าไหมขนาดนี้จะมาเอาไว้แค่จังหวะชอบไหมกู ก็มาพาจังปะพาจังเดียวท่าเลยสุริขจารนั่นสักกูเนี่ยสักเจ็บบ่เนาะงาดีแต่แพ้ไม่หนอมูดีกันงาดีเต็นโนกูอาจจะเนี่ยสิจังอ่ะเจ้าสิโดเนี่ยว่าสิจังอ่ะเต็นโนผู้เจ้าสิโดอาจจะดูงาดีแต่แพ้ไม่หนอมูดีกันเต็นโนดีงาโก้คอยด้วยตัวลาจารีเนาะทาราพี่งาโก้คอยพี่หรอเนาะ ตัวลาจามีสุดท้ายเนี่ยค่ะเต็นโนสกาวงาจามทำเนี่ยงาโก้ชาโต้ค่ะเส้นนั้นลงอ่ะช่วยแม่เนี่ยช่างด้วยจ้าเลยคุณน่าจะรู้เนาะจะมาในงานที่เอกาจารถ้ารับงานเป็นเรื่องที่ได้จะมีอะไรพยายามคุยเนาะเช่นเดียวเนาะงาโก้ชาเลยค่ะมันจะมีบ้านเนี่ยช่างเส้นนั้นลง ช่วยแม่เนี่ยช่างอ่ะจมารู้ดีจมารู้ไอ้อะไรแบบอาบยามเนี่ยเส้นก็ไอ้ยามทารับที่ดาวตุยามเนี่ยจ้ะยูรุสเลนยูตุยามเนี่ยพี่ยามเป็นกูรู้เลยตุยามเนี่ยงานเดี๋ยวแค่ยามตัวเต็นว่าจริงอ่ะมุกงานดีที่ชินจริงอ่ะคุณน่าจะรู้เปล่าเนาะเดี๋ยวคุณน่ะยามาแค่นี้เชื่อมาจากใครจะพาไปเลยจ้ะเผาเปลี่ยนเปลี่ยนซีจริงอันน่าเอาไปมาแก้เลือดเส้นแทนด่ะเนาะแก้เลือดเส้นแก้เลือดเส้นแทนด่ะสุดาก็ freedom from no bondage of corruption บ่เนาะสุดาใครจะรู้จมารู้ bondage จมา
တို့ဒီဘာဖြစ်လဲဆိုတဲ့ခါကျတော့ချိနောက်ချင်းကိုခံရတယ်အဲ့ဒီဟာကနေကျမတို့ကိုဘာဖြစ်လဲကဲလွတ်မယ်ဆိုတာတနည်းအားဖြင့်ဘာဘူးလုံးကိုဘာဖြစ်နေလဲဆိုတော့နော်ယေရမိဆိုတော့ဖန်သွားချင်းခံရတယ်ဣတရီလာအမည်နော်အံပြီးတော့သူတို့ကိုတိမ့်မယ်နော်ဒီအနာအခွဲကနေအနာအခွဲထားချင်းခံရတဲ့အရာဟာကနေမဖောက်ပြန်မပြက်စီးတဲ့နော်အနာအခွဲအနေနဲ့သူတို့ကိုပြန်သိမ့်မယ်အဲ့ဒါကလည်းဘာကိုပဲပြောချင်တာလေဆိုတဲ့ခါကျတော့ယေရုရှလင်မြို့တစ်ကိုပဲကျမတို့ကိုเนาะကျမတို့ကိုဟို post ဒီ bondage ဆိုတာဘယ်ကနေပဲခံရခံဟာ RN เนาะဘာဘူးလုံးမှာလဲကျမတို့ဒီဖမ်းသွားခြင်းကိုခံရတယ်အဲ့ဒီအနောက်ဘက်ကနေလုံးဝမဖောက်ပြန်တဲ့အနောက်ဘက်ကိုကျမတို့ဒီညှော်လင့်တယ်တနည်းအားဖြင့်ဘာကိုညှော်လင့်လာလဲဆိုတော့ကျမတို့ဒီเนาะဘာဘူးလုံးကနေယေရုရှလင်ပြန်ရောက်ဖို့တနည်းအားဖြင့်ကျမတို့ဒီမြတ်เนาะမြတ်ဒီဝိညာဉ်ရာဘာဘူးလုံကနေကျမတို့ဒီဝိညာဉ်ရာယေရုရှလင်မြို့ကိုပြန်ပြီးတော့ဝင်စားဖို့အတွက်ကျမတို့ညှော်လင့်တာဖြစ်တယ်เนาะနောက်ဆုံးတစ်ခုကကြာရင်အဲ့မှာညှော်လင့်ခြင်းသုံးကြာကျမတို့ကိုခန္ဓာရွေးနှုတ်ခြင်းเนาะအဲ့ကိုခန္ဓာရွေးနှုတ်ခြင်းဆိုတော့အခုလောလောဆယ်မှာတော့ယေရုရှလင်တို့တမီးကဘာဖြစ်နေရလဲဆိုတော့တာဖွာခြင်းဝေဒနာကိုခံစားနေရတာဖြစ်တယ်ဘာအတွက်တာဘာအတွက်လဲဆိုတဲ့အခါကျကိုခန္ဓာရွေးနှုတ်ခြင်းချမ်းသာမျောလင်းညောလင်းမှုအတွက်တနည်းကျမတို့ဒီလောလောဆယ်မှာဘာကိုခံစားနေရဆိုပိန်းကိုခံစားနေရတယ်ပေါ့နော်နေရာမှာနေရာကဏ္ဍဆောင်ကနေကျမဤတွားနော်ညီးတွားအော်ဟစ်ခြင်းနော်ဆင်းရဲခြင်းဝေဒနာကိုကျမရတာဖြစ်တယ်ဘာနော်ဘာအတွက်လဲဆိုပြီးတော့ချိတ်ဆက်ခြင်းလဲဆိုတော့တက်ကော55အငွေ51က53နည်းနည်းသောအရာတစ်ခုကိုငါပြအောင်မီငါတို့ရှိသမျှကခဏချင်းတွေမျက်စိတမိနိုင်ငါတို့ရှိသမျှဒီကြောင်းလဲခြင်းတို့ရောက်ရကြမည်ထိုတဘုံမုတ်ချိန်ရောက်သောအခါတေလွန်သောသူတို့သည်မပုတ်နိုင်သောအဖြစ်၌တည်လျက်ထမြောက်၍ငါတို့ရှိသမျှဒီကြောင်းလဲခြင်းတို့ရောက်ရကြမည်ယခုမျက်မှောက်ပုတ်တတ်သောအရာသည်မပုတ်နိုင်သောအဖြစ်သို့ဝင်စားရမည်ယခုမျက်မှောက်တည်တတ်သောအရာသည်မတည်နိုင်သောအဖြစ်သို့ဝင်စားရမည်အခုတော့ကျွန်တော်တို့ဒီဘာနဲ့အသက်ရှင်ရလဲဆိုတော့တေတမျိုးတစ်เนาะတကယ်ပဲသခင်ဖျားတဖန်ကြွလာပြီးရောယေရုရှလင်မျိုးတစ်ကိုကျမတို့ဒီဝင်စားတဲ့အခါမှာကျမတို့ဒီမဖောက်ပြန်မပြက်ဒီမတည်တတ်တဲ့ကိုခန္ဓာနဲ့ကျမတို့ဒီကျမတို့ဒီဘုံเนาะတနည်းနောက်တစ်ခုကဖိလိပ္ပိ3ငွေ20:27မှာဒါတော့စမ်းစာမဖတ်တော့เนาะဘုံအတရီနဲ့ပြည့်စုံတဲ့ကိုခန္ဓာအဲ့ကျမတို့ဒီဝင်စားရမှာဖြစ်တယ်ပေါ့เนาะအဲ့တော့ယောမအခန်းကြီး10ငွေ20ကနေเนาะဒီ20ကနေနဲ့ဆယ်အနေ23ခုကျွန်တော်တို့ဖတ်မယ်ဆိုရင်အိမ်မှာဘာကိုတွေ့ရလဲဆိုတဲ့အခါကျွန်တော်မျောလင့်ခြင်း3မျိုးကိုကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့မျောလင့်ခြင်း3ခုကတစ်ခုကကြားတဲ့အခါကျတော့ new creation ဖြစ်တယ်เนาะဒီလောကဟာဖျားသားတွေပေါ်ထွန်းမှုအတွက်ဒီလောကဆိုရဲ new creation ယေရုရှလင်မြို့တည်ခြင်းဟာဖျားသားတွေပေါ်ထွန်းလာဖို့အတွက်သူမျောလင့်တယ်နောက်တစ်ခုကကြားတဲ့အခါကျတော့ပျက်စီးခြင်းအနာအခွဲကျင်းလွတ်တယ်တနည်းအားဖြင့်ဘာဘူးလုံးเนาะဘာဘူးလုံးမှာဖန်သွားချင်းခံရတဲ့အနာအဖွဲရနေကျမတို့ဒီဘဲကိုပြန်ပြီးတော့ခေါ်ဆောင်ချင်းခံရမလဲဆိုတော့ဝိညာဉ်ရဘာဘူးလုံးကနေကျမတို့ဒီယေရုရှလင်မြို့တစ်ကိုပြန်ခေါ်ဆောင်ချင်းခံရဘူးကျမတို့ဒီမျောလင့်နေနောက်တစ်ခုကကြားတဲ့ခါကျတော့ကိုခန္ဓာရွေးနှုတ်ခြင်းချမ်းသာတနည်းအားဖြင့်တားဖွာခြင်းเนาะအခုကျမတို့ဒီပိန်းတွေကဘာအနေနဲ့ခံစားရတာလဲဆိုတဲ့ခါကျတော့ယေရုရှလင်တို့သမီးရဲ့တားဖွာဖို့အတွက်เนาะခံစားနေရတဲ့ဝေဒနာထွက်ပေါ်လာမှာဖြစ်တယ်เนาะလူတွေထွက်ပေါ်လာမယ်เนาะကိုခန္ဓာရွေးနှုတ်ခြင်းချမ်းသာတမျက်ပြင်းตาเนาะตาထွက်ပေါ်လာမှာဖြစ်တယ်ဆိုတော့အဲ့ဒီအရာတွေเนาะလူတွေထွက်ပေါ်လာမယ်အဲ့ဒီလူတွေမှာလဲကျမဘာကိုခံစားရလဲဆိုတဲ့ခါကြတော့เนาะ new creation ဆိုတာเนาะ new creation ဆိုတာကလူတွေဆိုတာကဘာကိုမျောလင်းတဲ့သူကိုလူတွေလို့ခေါ်တယ်လို့ဘုရားကကျမကိုဖွင့်ပြဆိုတော့ new city เนาะ fashion နေတဲ့သူကိုเนาะဆိုတော့ new creation လူတက်လို့ခေါ်တယ်ဘာလို့လဲဆိုတော့
Luhani a colon, a torema, they go out. You're the time Lutti, no, the robber, the Yemi, not the Yemi, Gomapio and Yoshuka, like Gomapio, so ye. Don't me out the chinny, ah. Lutti chin about the red attention, say ha, the red attention, say ha, no cadido me, wins our lens in the attention, Edwards are, throw the cadido a die, not the cadido me, wins I are, it's all right, attention, say ha, le, need I. I need I'm a sorry attention thing up how when you only are managed or not. Usually you take all your lens in it tomorrow at the I'm up today or now so to my daughter to my son that's in my head. Not the other one or see or not see us. No see old dog the Mabashi lesser or usually you did she no a you usually you did. ตะเนียเพียพญาทခင်ก็เลยบ่าวชาไคเลยไอ้နိုင်ငံတော်ကိုပဲชาไคเลยไอ้နိုင်ငံတော်ตะเนียเพียพาเลยสรแล้วจมารู้เหมี่ยวเล่นတော့อย่าเลยဖြစ်တယ်เนาะจมารู้ปอท้มหมดเลยจมารู้ปอท้มหมดเลยตัวเปลี่ยนพี่တော့เนาะตัวอีลောกဖြစ်တယ်เยรูซาเล็มမြို့ဟာเนาะဒီเยรูซาเล็มမြို့တဲ့ဟာพญาသားတွေปอท้มหมดเลยตัวเหมี่ยวเล่นเลยบ่าวสรพญาသားတွေမပอท้มหมดสวยบ่ามาบ่ามา ถั่วลาอูเลยสรอะเล้ไม่ถั่วลาเนาะบาแล้วสรตองซะลาอ่องบาดิอเล้อ่ะบาผิดทาแล้วสรพ้องแขวจีนไข่อ่ะพญาต้าฤปอท้นลามาดิตองซะลาลูกขอเด้เนาะดิตองซะลาลูกขอเด้เนาะลอกี้อหมู นายซูยิงเจนนี่ซีซั่นองค์สาเนี่ยเนาะอ่าแลสาเจนนี่เนาะจ้วนเนาะอะไรตะแม่ชิ้นส่วนเนี่ยเนาะตะเนี่ยเปลี่ยนซู้เป็นน่ะตองซะลาแล้วဟုတ်တယ်ซู้เป็นแล้วဟုတ်တယ်အဲ့အရာတွေကဘာဖြစ်လဲဆိုတဲ့ခါကြတော့ဖယ်ရှင်းချင်းခံရပြီးတော့เนาะဖယ်ရှင်းချင်းခံရပြီးတော့ ပါတယ်မလဲဆိုတော့အလင်းထွန်းလင်းလာမယ်။နော်ဖျားသားဖျားသားတွေပေါ်လာမယ်ဖျားသားတွေပေါ်လာရင်နော်ဒီအရာတွေဖုံးကွယ်ထားတဲ့အရာတွေကနော်အဖဲထုတ်ချင်းခံရမယ်ဖဲထုတ်ချင်းခံရပြီးအလင်းထွန်းလင်းပြီးတော့ဘာပေါ်လာမလဲဆိုတော့ယေရုရှလင်မြို့ ตัวเตจีปอลาเนี่ยตัวก็เลยไอ้เราบาลงเนี่ยแหละสรจมารุก็ตู้ปอลาวุ่เหมี่ยวเล่นดุตัวก็เลยจมารุดิอลินทุนเล่นနိုင်หมู่พญาต้าฤดูบาลงเนี่ยแหละสรเหมี่ยวเล่นนะဖြစ်တယ်เนาะနောက်တစ်ခုจมารุရဲ့เหมี่ยวเล่นခြင်းอ่ะအခုလောလောဆယ်จมารุဒီเปเรမှာရှိလဲဆိုတော့วิญญีอ่ะมา จมารุดิบาบุลงเนี่ยย่องเนี่ยဖြစ်တယ်จมารุดิพันธุ์ทวาจင်းขันยาได้บาบุลงมาจมารุเปาะณีซะเอ๊ะเนาะถ้าใบแม้จมารุดิบาเบโอเว้แห่เปลี่ยนอ่ะมะเลยสรไอ้ขาจ้ะတော့มาผ่องผ่องเปลี่ยนอสีจင်းอนาคตอะกูปาไปเลยสรบาบุลงมาจมารุดิอนาคตขันยาได้ตะเนี้ยเปลี่ยนพาสิขันทายา အဲ့ရနေလွတ်မြောက်ဖို့ကျမတို့ဒီဘာလုပ်နေရလဲဆိုကျမတို့ဒီညှော်နေရတယ်ဒါကဒုတိယခုနပြောသလိုပေါ့နော်ဒါဒီယောမခန်းကြီးရှေ့နော်ငယ်20နှစ်အဲ၃မှာနော်ထုံမြမကဝိညာဉ်တော်ဤယေရှုတော်အဆအဦးကိုခံပြီးတော့ငါတို့ဒီလေသားအရာနိုင်ချိမြောက်ခြင်းအကြောင်းဒီဟုတော့ကိုးခန္ဓာရွေးနှုတ်ခြင်းဘောဖရာကကျမတို့အမွေပေးမယ်ဘုန်းကြီးတော်အမွေခံရပြီးကိုတင့်အားအဘယ်သို့ပေးရမည်နည်းဆိုတော့ငါမေးတော့ခါတင့
Tomorrow, Piacivo, or Piana, the Jane at Jamma, who tomorrow Gamo, or Piata King at Jane, Piata King Jansi at Jansi, today be a Kamale, not Yoma Kanye Shamale, Babylon, sorry, Kataro, not Yamau, Yaku, Yamau, Galana, Kayato, Singa, Doka, Apilisro, or Ton Latane, Bone, a dread, not a poor Tome, Bone, or Taupe, or tomorrow the Lose Babinialisro, Singa Doka, Wo, Kanya, today, Yumi, a Kanye, the Senate, Goma, Zaro, not our packet be that today. တပံမိန်တော်မူဒီဟာငါဒီတင်းတို့အကျိုးနည်းစေခြင်းဟာကျန်စီတော့အကျံမဟုတ်ဘူးတင်းတို့ဒီမျောလင့်တော့အကျိုးကိုရမိအကြောင်းငြင်းဝတ်စေခြင်းဟာဒါတင်းတို့ကိုကျန်တော့အကျံဖြစ်တယ်တော့ကြော်ဖတ်ပါမယ်အချိန်နဲ့နည်းနည်းကြော်သွားပြီဖြစ်တဲ့အတွက်ငါဒီလည်းတော့တင်းတို့အတွေ့အခမ်းတွေအထက်ကငါနှင်ထုတ်ပြီးတင်းတို့ခံရတော့တင်းသွားခြင်းအမှုကိုငါဒီဖြေရှင်းခြင်းဟာတိုင်းနိုင်ငံအရေးတော့မှာတင်းတို့ကိုင
ตมารุดิเยรูซาเล็มမြို့တစ်ကိုတဖန်เนาะစောင့်ခြင်းခံရဖို့အတွက်ခြာရဖျားကเนาะတမารุအကျိုးရှိဖို့ကြံเนาะတမารุအကျိုးနည်းဖို့ကြံစီရဲ့အကြံမဟုတ်ခဲနဲ့တမารุမျှော်လင့်တော့အကျိုးရမယ်အကြောင်းတမารุဘယ်အရာတွေကိုမျှော်လင့်နေလဲဆိုတော့ เยรูซาเล็มမြို့တစ်ကိုယာဝုတမားတို့မျှော်လင့်နေเนาะဒီမဖောက်ပြန်မပျက်စီးတဲ့အနောက်အဖွဲဆိုတဲ့เนาะကျမတို့ဒီဝိညာဉ်ရပါဘူးလုံကနေเยรูซาเล็มမြို့တစ်ကိုပြန်ပြီးတော့ခေါ်ဆောင်ခြင်းခံရဖို့ပြီးရခါကျတော့အမွေမြေကိုเนาะဘုရားသခင်ကမင်းတို့ငါပါဖို့ဒီလိုပေးရမှာလေเนาะဒီဘုန်းကြီးရဲ့ဒီနိုင်ငံကိုပါဖို့ပေးရမှာเยรูซาเล็มမြို့တစ်ကိုပါဖို့ပေးရမှာလေအဲ့ချိန်မှာကျမတို့ကသူ့ကိုเนาะက
ဒီကလုံးဝမှာဒီကျမတို့ရဲ့မျက်စိဟာဘာဖြစ်ဖို့လိုလဲဆိုတော့စင်ကာအိုက်ဖြစ်ဖို့လိုတယ်เนาะစင်ကာအိုက်နောက်ကျမတို့ရဲ့မျက်စိဟာเนาะကိုခန္ဓာရဲ့စီနီးဖြစ်ပြီးတော့เนาะမျက်စိကြီးလည်တယ်တမရပြဖျားကိုပဲမျက်မှောက်ပြတယ်စင်ကာအိုက်ဖြစ်တယ်ဆိုရင်ကျမတို့ဒီကိုလုံးလင်းမယ်ကျမတို့လင်းလာတာနဲ့အမြတ်เนาะဖုံးကွယ်ထားတဲ့အရာအလုံးဟာဖယ်ရှင်းခြင်းခံရပြီးတော့ယေရုရှလင်မြ